မင်္ဂလာပါအခုသင်ခန်းစာကတော့ RQT graph ပါ RQT graph ဆိုတာကတော့ graph နဲ့ပေါ့နော် note တွေကိုကြည့်တာပါ topic တွေကိုကြည့်တာပါဘာဖြစ်လို့လဲဆိုတော့ကျွန်တော်အရင်တုန်းက beginner တုန်းကကျွန်တော်ဆက် ROS ကိုလေ့လာတော့ကဆိုရင် debug လုပ်ရတဲ့အချိန်မှာ note တွေကတစ်လုံးနဲ့တစ်လုံးချိတ်ဆက်မရဘူး data တွေကအများကြီးပို့ရတာဆိုတော့ပြီးတော့တစ်ခုနဲ့တစ်ခု sync data တွေတည်ဆောင်သွားတဲ့ function မျိုးတွေရေးရတယ်ဗျာဥပမာ sensor လာတဲ့ဟာ robot စီရောက်မယ်အဲဒီလိုပေါ့နော်ပြီးတဲ့ခါကျတော့ microcontroller ကနေပြီးတော့ computer စီရောက်မယ် computer ကနေပြီးတော့microcontroller စီရောက်မယ်အဲဒီကနေမှsensor တွေစီသွားမယ်စသဖြင့်ပေါ့နော် sync ဆက်သွယ်တဲ့နေရာမှာ data တွေကပျောက်နေတာတွေချိတ်ဆက်မရတာတွေရှိတယ်ဗျာအဲ့တော့ကျွန်တော်တို့ဘယ်လိုမျိုး debug လုပ်ရလဲဆိုတော့အဲ့တော့ run နေတဲ့ node တွေရှိမရှိကြည့်တယ်เนาะ run နေတဲ့ node တွေရှိမရှိကြည့်မယ်ဆိုရင် raw node ဆိုတဲ့ဟာတုံးမယ်เนาะ raw node list ပေါ့เนาะ raw node list တွေ့ပြီဆိုဒါဆိုဒီ node ကဘာလုပ်နေလဲဆိုရင်ကျွန်တော်တို့ ROS node info minimal ရိုက် tab key နှိပ်လိုက်ရင်ဒါဆိုရင်သူ့ရဲ့ information တွေပြရနေပြီဒီမှာဒါ publish ဆိုဒါသူ publish လုပ်နေတယ်subscriber ဆိုဒါသူ subscribe လုပ်နေတဲ့ကောင်ပေါ့နော်ဒါဆိုကျွန်တော်တို့ topic 1ကိုဒီ node က subscribe လုပ်နေဟုတ်ပြီအဲ့ topic 1ကဘာလဲ ROSDOBIC info topic 1လွှင့်နေကောင်တော့မရှိဘူးဒါပေမဲ့စုံစမ်းလို့ရတယ်ဘာလို့ဆို minimum subscribe လုပ်နေလို့အဲ့တော့topic 1 info ကြည့်မယ်ဆိုရင် standard message ဖြစ်တယ်တဲ့เนาะ float 64သုံးတယ်တဲ့ minute သူ့ကိုလက်ရှိမှာ subscriber subscribe လုပ်နေတယ်တဲ့ publisher ထုတ်လွှင့်နေကောင်တော့မရှိဘူးတဲ့เนาะဒီလိုမျိုးကြည့်လို့ရပါတယ်ပြီးတော့ဘာတွေထုတ်လွှင့်နေလဲဆိုတော့လဲ ROS topic echo ပြီးတဲ့ခါကျတော့ topic 1ပေါ့เนาะtopic 1ဆိုတော့ဒါဆိုရင်သူထုတ်လွှင့်နေတဲ့ဟာရှိရင်ဒီမှာမြင်ရမှာဖြစ်ပါတယ်အခုတော့ publisher မရှိလို့ထုတ်လွှင့်တာမရှိဘူးเนาะအဲ့ဒါခါကျတော့အဲ့ဒါတွေကတယောက်တစ်ခုနဲ့တစ်ခုဘယ်လိုချိတ်လဲဒါ note တစ်ခုနှစ်ခုမှုလို့ပေါ့ဗျာတချို့ PR2 report တွေမှာဆို note ကအခု100လောက်မကရှိနေတယ်ကျွန်တော်တို့ဒီစမ်းသပ်နေတဲ့ဒီ report တွေမှာဆိုရင်လည်းnote ကအများကြီးဗျဟို10ခု4 5 20ခုအဲ့လောက်တော့ရှိကြတာပဲဆိုတော့ဒါကို graph နဲ့ကြည့်တာပိုလွယ်တယ်ဗျအခုနောက်ပိုင်းတော့ကျွန်တော် RQT graph နဲ့ပဲကြည့်တယ်ရုပ်တရက်ပြီးမှတော့အသေးစိတ် info စစ်မယ်ဆိုရင်တော့debug လုပ်မယ်ဆိုရင်တော့ဒီမှာ command line CLI ကလာစစ်တာပေါ့နော်အဲ့တော့သူ့ကိုဘယ်လို run လဲဆိုတော့ကျွန်တော်နောက် note တစ်လုံး run ပြရမယ် minimal note တဲ့ကကျွန်တော် cdouble plus နဲ့ run တဲ့ကောင်เนาะ publisher run လိုက်မယ်เนาะဟုတ်ပြီ publisher run အဲ့တော့သူ့ဘယ်လိုစစ်မလဲဆို ROS1 နဲ့ပဲ RQT graph ဆိုတဲ့ package တဲ့ RQT graph ဆိုတဲ့ဟို program လေးကိုသုံးပြီးတော့ run မယ်เนาะ ROS run RQT နဲ့ပတ်သက်တာတော့အများကြီးရှိတယ်เนาะအသုံးဝင်တာလေးနောက်ပိုင်းကျရင်ထည့်ပြီးဖော်ပြသွားမှာပါလောဆယ်တော့ RQT graph ကိုကြည့်RQT graph ကိုကြည့်ရင် graph တစ်ခုတက်လာပါလိမ့်မယ်တက်လာမယ်ဆိုရင်ဒီမှာဆိုမြင်နေရတယ်ဗျဒါကအရှင်းတာပေါ့နော်ဒီမှာဆို minimum publisher က topic 1ဆိုတဲ့နာမည်နဲ့ topic ကိုထုတ်လွှင့်လိုက်တယ် minimum subscriber စီရောက်သွားတယ်ဒါပဲเนาะဒါတွေမလို့ထားလိုက်တော့ဒါကသူ့ကျွန်တော် debug လုပ်ရမယ်ထင်မှာမပါဘူးเนาะ RQT GUI တော့အခုကျွန်တော်ပြဒီ console ကြီးပေါ့เนาะဒါတကယ်တော့ဒီဘိုင်းနေမလို့ကျွန်တော်သိချင်တာဒါပဲကျွန်တော်တို့ချိန်တဲ့ဟာရလားမရလားဆိုဒီကောင်ကိုဖျောက်ထားလို့ရတယ်ဖျောက်ထားတဲ့ကောင်ကနဲ့ debug အတွက်ပဲဒါပဲเนาะအဲ့ဒါ note 450လုံးအခု20ရှိလဲမကြောက်တော့ဘူးကဲဒါလေးနဲ့မြင်နေရတယ်เนาะရှင်းတာပေါ့เนาะပြီးမှအသေးစိတ်ကြည့်ချင်တဲ့အခါကျမှအဲ့လိုပေါ့เนาะသူဒါ connection ရှိနေလို့ connection ပြတ်နေရင်အနီနဲ့ပြနေလိမ့်မယ်เนาะဒီမှာကြားထဲမှာ link ပြတ်နေရင်ခုနှစ်ခုချိတ်မမိဘူးဆိုဒီလိုမြားလေးပြမှာမဟုတ်ဘူးဒီမှာဒီ topic 1ကြီးအကြောင်းတစ်မျိုးကြောင့်ဒီ topic name မတူဘူးဆိုဒီမှာ name မတူအောင်ပေးလိုက်ကြည့်ဒါဆိုရင်သူကဟို connection ချိတ်မနေဘူးဆိုတဲ့သဘောပေါ့เนาะ RQT graph ကတော့ဒါပါပဲ